ကျွန်တော်တို့ဒီနေ့ TikTok setting အကြောင်းလေးပြောလာတာဆိုလို့ရှိရင်ကျွန်တော်ပတ်တူပြီးသွားပြီဒီနေ့ပတ်တိအနေနဲ့ video လေးတစ်ပုဒ်လုပ်ပေးပါမယ်ကျွန်တော် TikTok setting အကြောင်းလေးကိုပြပြပေးမှာဖြစ်ပါတယ်ကျွန်တော်တင်တဲ့ video လေးတွေကမြင်မြင်တို့အတွက်အဆင်ပြေတယ်ဘုဒ္ဓတာလေးတစ်ခုခုရသွားစေရဆိုလို့ရှိရင်ကျွန်တော် video လေးကိုလူတီအောင် share ပေးတော့ပါအောင် like လေးလုပ်ပေးကြပါအောင်လို့ကျွန်တော်တောင်းဆိုပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်တို့ video လေးစလိုက်အောင်ကျွန်တော် TikTok setting လေးတွေနဲ့ပတ်သက်ပြီးတော့တော့တဲ့ channel ပိုင်းလေးကိုပြောပါမယ်ကျွန်တော်ပုံမှန်အတိုင်းပဲ setting နဲ့ဝင်တဲ့နေရာကိုနှိပ်မယ် setting privacy ကိုတော့မယ်ကျွန်တော်ပြောပြီးသွားတာကကျွန်တော်ဒီ security ဘိုင်းအထိပြောပြီးသွားပြီကျွန်တော်ဒီမှာအခု analysis အကြောင်းလေးကိုတစ်ချက်ပြောပြပေးပါမယ်ကျွန်တော်တို့ကvideo တွေတင်တယ်ကျွန်တော်တို့ရဲ့ video တွေနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ video တွေကြည့်ရှုတဲ့လူတွေအကြောင်းရဲ့ကျွန်တော်တို့ video တွေနဲ့ပတ်သက်ပြီးတော့view ဘယ်လောက်ထိကြည့်ခဲ့ရဲဆိုတာလေးတွေကိုဒီ analysis ကနေပြီးတော့မှစစ်ဆေးလို့ရပါတယ်ဆိုတော့ analysis ထဲဝင်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာတော့ပေါ်ပြီးမယ်ဒီအပေါ် last 7 days ဆိုတာလွန်ခဲ့တဲ့9ရက်အတော်တွင်ကြည့်ရှုခဲ့တဲ့ view က9000ကျော်profile view က50 like က250comment နဲ့ share က15အဲ့လိုမျိုး follower အနေနဲ့က349ရှိတယ်အဲ့လိုမျိုးလေးသူကအကြမ်းမြင်ပြပေးသွားတယ်အဲ့တော့မှကျွန်တော်တို့ကဒီမှာလွန်ခဲ့တဲ့28ရက်အတွင်းနဲ့ကြည့်လို့ရတယ်တလားဟို2လအတွင်းလည်းကြည့်လို့ရတယ်အဲ့လိုမျိုးကြည့်လိုက်မယ်ဆိုရင်သူကဒါ view 3000ဖြစ်တယ်အဲ့လိုမျိုးလေးတွေကြည့်လို့ရတယ်ဒါပေမဲ့ကျွန်တော်တို့အသေးစိတ်ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ဒါကprofile အနေနဲ့ပဲကြည့်လို့ရတယ်ကျွန်တော် business suite နဲ့ကြည့်လို့ရပါတယ် business suite နဲ့ကြည့်မယ်ဆိုရင်ဒီထဲလေးကိုနှိပ်မယ်ပြီးရင်ကျွန်တော်ဒီ business suite ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါအဲ့လေးနှိပ်ပြီးတော့ကျွန်တော်တို့ဒီမှာ analysis ဆိုတာလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့အသေးစိတ်ကြည့်လို့ရတယ်ကျွန်တော်တို့ရဲ့ view ကဘယ်လောက်ဒါ reach ဆိုရင်လူတွေရှိဘယ်လောက်ရောက်တယ် reach audience ဒါ page audience ရောက်တဲ့ဟာ profile view ဒါမှ you are more popular view ဆိုတာကျတော့ဒါကျွန်တော်တို့တင်ခဲ့တဲ့ video တွေမှာ popular ဖြစ်တဲ့ video လေးတွေအကြောင်းသူကတင်ပေးထားတာဖြစ်တယ်အဲ့မှာကျွန်တော်တို့ဒီအောက်နားလေးနည်းနည်းဆွဲချလိုက်ကျွန်တော် follower အကြောင်းကိုပေါ်တယ်အဲ့မှာသူရဲ့ ရက် like ကျွန်တော်တို့ဟိုဟာလေးနဲ့ check လေးနဲ့ပြပေးထားအတုံးလေးတွေအဲ့လိုမျိုးဘယ်နည်းမှာတော့ပြန်များအပြင်ဘယ်လောက် follower တက်တယ်ဘယ်နည်းမှာတော့ follower နည်းတယ်အဲ့လိုမျိုးလေးပြပေးတော့အဲ့မှာကျွန်တော်တို့ video အသေးစိတ်ကြည့်လို့ရမယ် audience တွေကိုကျွန်တော်တို့ audience တွေကဘယ်အသက်အရွယ်ပိုင်းခြားလဲကျွန်တော်တို့ဘယ်နေ့မှာတော့ဘယ်ချိန်ကိုကြည့်လဲတချို့နည်းပညာဆရာကြီးပြောရရှိရဲ့ကိုတင်တဲ့ video တွေ view တက်အောင်ဘယ်လိုလုပ်ရမလဲပို့ဘယ်လိုတင်ရမလဲဆိုတာလေးရှိရဗျအဲ့ချိန်ကသူတို့ကဒီ analysis ထဲဝင်ကြည့်တယ်ကြည့်ပြီးတော့ကျွန်တော်တို့ဒီမှာ Simo reaudience ဆိုတဲ့နေရာလေးမှာကျွန်တော် Simo ဆိုတာလေးတစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်ဒီမှာဗျအောက်မှာဒီနိုင်လေးမှာချက်တုံးလေးနဲ့ပြထားတယ်ဒါစတင်ဘာ4ရက်နေ့ရဆိုရင်12နာရီမှာကြည့်ရှုတဲ့လူရေအတွက်နည်းတယ်နေ့လယ်3နာရီလောက်ကနေ6နာရီအတွင်းမှာအများဆုံးဖြစ်တယ်အသက်အရွယ်ပိုင်းဆိုရင်25နဲ့34က 40% လောက်ရှိတယ်3544က23ကျန်တဲ့ပိုင်းခြားလေးတွေကတော့နည်းတယ်ကျွန်တော်ဂျန်ဒါအနေနဲ့ဆိုရင်ဒါmain နဲ့ female ရှိတယ်ဒါကျွန်တော်ရဲ့ channel ကိုကြည့်တဲ့ဒီလူတွေအရေးအတွက်ဆိုလို့ရှိရင်ယောက်ျားလေးရဲ့29%ရှိတယ်နိုင်ငံအပိုင်းခြားအနေနဲ့ဆိုရင်မြန်မာ96%လောက်ရှိတယ်ထိုင်းလန်ရှိတယ်စင်ကာပူရှိတယ်ဒါတခြားနိုင်ငံခြားကြည့်တဲ့လူတွေအတွက်တော့နည်းတယ်top 10 city တော့တန်းဝင်တဲ့မြို့10မြို့တွေကကြည့်တယ်လို့ရှိရင်ကျွန်တော်ရန်ကုန်ကများတယ်မန္တလေးကနည်းတယ်ကျန်တဲ့ဟာတော့ဘန်ကောက်တို့စင်ကာပူတို့တခြားနိုင်ငံဟာတွေအဲ့လိုသူကရာခိုင်နှုန်းလေးနဲ့အဲ့လိုမျိုးခွဲခြားပြီးပြပေးထားတယ်ဒါကဒီ last 7 day ဖြစ်တယ်ကျွန်တော်တို့လွန်ခဲ့တဲ့12ပတ်က view ဆိုပြီးကြည့်မယ်ဆိုရင်တော့ဒါ
များသွားမယ်ဒီ audience ဆိုတာအဲ့လိုမျိုးလေးတွေကိုတစ်ပတ်စာကြည့်ချင်လဲတစ်ပတ်စာပြောင်းလို့ရတယ်နှစ်ပတ်စာကြည့်ချင်နှစ်ပတ်စာပြောင်းလို့ရတယ်ဒါမျိုးလေးတွေနဲ့ကျွန်တော်တို့ analysis လုပ်ပြီးတော့မှကျွန်တော်တို့ video တင်တဲ့အချိန်က view ပဲချိန်များလဲ view များတဲ့ချိန်ကိုရွေးပြီးတင်ကြရပေါ့နော်ကို video ကြည့်ရှုချိန်မှန်ပြီးတင်ကြတချို့ကြောလဲအလုပ်ပြန်တဲ့အချိန်ည9နာရီပဲ10နာရီတချို့ကြောလဲ9နာရီတချို့ကြောလဲနေ့လည်နေခင်အဲ့လိုမျိုးလေးတွေကိုယ့်အကိုပဲချိန်ကြီးပြီးတင်ကြတာဖြစ်တယ်ခင်ဗျဟုတ်ကဲ့ဒါကတော့ကျွန်တော် analysis နဲ့ပတ်သက်တဲ့အကြောင်းလေးတွေပါပြီးရင်ကျွန်တော်တို့ဒီ balance ဆိုတာတော့ကျွန်တော်တို့နိုင်ငံအနေထားနဲ့တော့မရဘူးခင်ဗျအဲ့လိုမျိုး live လွှင့်ပြီးရင်ကျွန်တော်တို့ကိုပေးတတ်တယ်အဲ့လိုမျိုးပေးတဲ့ပတ်စံပေါ့ဒါကတော့ကျွန်တော်တို့အနေနဲ့မ share ရဘူးဗျာဒီ share profile ဆိုတာလေကိုယ့်ရဲ့ profile ကို share လုပ်တာပို့ခြင်းတဲ့လူတွေကိုပို့တာပါခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့ကဒီ account ဆိုတဲ့ခေါင်းစဉ်အောက်ဟိုပဲအပြတ်ဖြတ်ပြီးပြောပြလိုက်ပါမယ်နောက်နေ့တွေမှာကျွန်တော် content display ဆိုတဲ့အောက်ကနေပြီးဆက်ပြောပြတော့ပါမယ်ဒီလိုမျိုး case file cellular တို့ support and about အဲ့လိုမျိုးတစ်ဆင့်ချင်းပဲကျွန်တော်ပြောပြတော့မယ်ကျွန်တော်ဒီနေ့တော့ဒီပိုင်းလောက်ပဲပြောပြလိုက်ပါမယ်နောက်နေ့မှာဆက်ပြီးတော့မှကျွန်တော်ဗီဒီယိုလေးလုပ်ပြတော့ပါမယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ